မြမနှစ်တကူခါသမယ23ရက်နေ့သည်ဗုဒ္ဓဘာသာဝင်မြမလူမျိုးတို့၏အထွတ်အမြတ်ထားရာနေထူးနေမြတ်ဖြစ်ပြီးရွှေတဂုံဖရာသို့23ရက်နေ့အာယုံတက်ချိန်တွင်အများပြည်သူများ၏ဖရာသွားကြောင်းတကူတို့ပြုနေသည့်မြင်ကွင်းပုံရိပ်များမြမနှစ်တကူခါသမယ23ရက်နေ့သည်ဗုဒ္ဓဘာသာဝင်မြမလူမျိုးတို့၏အထွတ်အမြတ်ထားရာနေထူးနေမြတ်ဖြစ်ပြီးရွှေတဂုံဖရာသို့23ရက်နေ့အာယုံတက်ချိန်တွင်အများပြည်သူများ၏ဖရာသွားကြောင်းတကူတို့ပြုနေသည့်မြင်ကွင်းပုံရိပ်များမြမနှစ်တကူခါသမယ23ရက်နေ့သည်ဗုဒ္ဓဘာသာဝင်မြမလူမျိုးတို့၏အထွတ်အမြတ်ထားရာနေထူးနေမြတ်ဖြစ်ပြီးရွှေတဂုံဖရာသို့23ရက်နေ့အာယုံတက်ချိန်တွင်အများပြည်သူများ၏ဖရာသွားကြောင်းတကူတို့ပြုနေသည့်မြင်ကွင်းပုံရိပ်များမြမနှစ်တကူခါသမယ23ရက်နေ့သည်ဗုဒ္ဓဘာသာဝင်မြမလူမျိုးတို့၏အထွတ်အမြတ်ထားရာနေထူးနေမြတ်ဖြစ်ပြီးရွှေတဂုံဖရာသို့23ရက်နေ့အာယုံတက်ချိန်တွင်အများပြည်သူများ၏ဖရာသွားကြောင်းတကူတို့ပြုနေသည့်မြင်ကွင်းပုံရိပ်များမြမနှစ်တကူခါသမယ23ရက်နေ့သည်ဗုဒ္ဓဘာသာဝင်မြမလူမျိုးတို့၏အထွတ်အမြတ်ထားရာနေထူးနေမြတ်ဖြစ်ပြီးရွှေတဂုံဖရာသို့23ရက်နေ့အာယုံတက်ချိန်တွင်အများပြည်သူများ၏ဖရာသွားကြောင်းတကူတို့ပြုနေသည့်မြင်ကွင်းပုံရိပ်များမြမနှစ်တကူခါသမယ23ရက်နေ့သည်ဗုဒ္ဓဘာသာဝင်မြမလူမျိုးတို့၏အထွတ်အမြတ်ထားရာနေထူးနေမြတ်ဖြစ်ပြီးရွှေတဂုံဖရာသို့23ရက်နေ့အာယုံတက်ချိန်တွင်အများပြည်သူများ၏ဖရာသွားကြောင်းတကူတို့ပြုနေသည့်မြင်ကွင်းပုံရိပ်များ